ริยไอ้หนอยันจิตตาละกูเยมอมมะกะลีลีเยไอ้ปาโรกอชินลีดิโซปะเมเนียพี่ยอกมาจีดอเยตมาชินโซอเตใจเดออนไลน์มามีเซ็งเนยงาเลเซ็งไม่ชะบูกว่าญาแบตรีซอโซเมจางาเยเบบี้เมียต้วนจะอ๋ออะลูเปียวรอคลีลีเซ็งโซပြန်ပြီးအချိန်ကိုလည်းပြန်ကြည့်အောင်တိတိတိရပို့ဆိုးလာပြီးသူ့ကိုနည်းနည်းဆူညံနှခမ်းလေးကိုကိုက်ခါမဲ့တော်ပြီကွာဘေဘီမင်းနဲ့ငါကခတ်တာပဲကိုကိုနော်ဒီတစ်ခါပဲမဟုတ်ပါလိညာလေးကခါကျွဲအဲ့လိုတော်ကီလေးနဲ့မင်းကငါပို့ချစ်လာတယ်ဘေဘီရဲ့ရုံစင်းချင်းတို့မနက်ဖြန်ညနေစောင်းနေကွဲညာစည်းတန်းကမင်းကြိုက်တဲ့မုတ်တွေတူသွားစားမယ်အော်ချစ်ရတစ်ခုမှအောင်မဲ့ဈေးကြီးတာတွေမပူပါနဲ့ကွာအဲ့လိုပြောလို့မင်းကိုကိုညူစုမာလာရုပ်ရှင်ကားကြီးတောင်ဘာတင်ထားလဲမသိဘူးကွာကြီးကြီးရင်ခိုးထွက်ခတ်မင်းအဖေမေလစ်တုံးမာတို့နေအောင်ရိတ်ကပါငယ်လေးစီရဲတိုင်းယောက်မကြီးနဲ့တန်းကတူဘာဒီဝယ်နေလဲလို့မျက်စောင်းလေးနဲ့လမ်းကရှို့ကျွန်တော်ကောင်မလေးကိုအားရှိရတယ်ပဲကြွေးပါဗျာသူ့မှာတနေ့တနေ့လိုင်းသုံးရပင်မန်းနေမှာဟဲဟဲစတာပါအလှပြင်းနာရီထိုးတော့ဖို့ချင်းနီးကနေပြရခက်ပြပြီးပြို့ဒါကသူ့ရဲ့လုံရိုးထုံးစံမှာပဲပေးချက်ကတော့လမ်းမတစ်ခုလုံးပြည့်နေတာဟာလုံပြန်ပြီကွာအတူပြက်တွေဝစ်လို့ပြောစကားနားမထောင်မှာ baby blue လေးအရန်ဆိုးအရန်ဆိုးလို့မင်းရဲ့ပါကိုနန်းညင်လို့ကကလေးရဲ့လာပါကွာလူလေးတုံးမထီလေးကွက်ထားမယ်ရော့မွားရှိအာပါပြီတော့မင်းကချက်သွေးလေးဖြာကိုကိုရင်ခွင်ထဲကိုတို့ပြီးအချင်းနာတွေတဆင်းပေးပါအင်းကလူတွေဖုံးဆက်ရင်မတိမတဟာကွက်တင်နေလာပါကွာဆက်လို့တို့မယ်ဒိုနေရောက်ရဲ့ညနေခင်းဒိုနေရောက်ရဲ့ကပါငယ်လေးတော့ကိုကိုမမနဲ့ကတော်ဝဲလေးရွက်ပြီးမင်းကိုတင်တောင်းပါမယ်ဂျင်နာရီစူတောင်းထားတဲ့ဝေဒနာတွေအထူးတောင်းချတဲ့ယုံကန်ကြိုးစားထားတဲ့ကိုရဲ့ချွေးနဲ့စာလေးနဲ့မင်းကိုမညိုညင်အောင်ချိုးချင်းလေးနဲ့နေတိုင်းကျွေးဒါနဲ့မှမလုံလောက်သွင်းရင်ဒါပါကွာနတ်သမီးလေးဟိုးကောင်းကင်ဘော်ကကျယ်တွင်မို့သူကိုရင်ဒီညတော့ဒုနှစ်ယောက်ရဲ့မင်္ဂလာပညာလေးဒုနှစ်ယောက်ရဲ့ကပါငယ်လေးနဲ့မင်းပြီးတဲ့တန်ရာလေးနဲ့နှလုံးသားလေးဖွဲထားတဲ့ဒီတရှင်းနာစင်အိပ်ပါတော့ခွဲခြားစကားတွေGarry